အလုံးမင်္ဂလာပါဗျာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်မြန်မာနေရှင်နယ်ပို့ကနောင်တော်လေးပါကျွန်တော်အနေနဲ့ပေါ့ဗျာမင်္ဂလာမရှိတဲ့အနိဋ္ဌယုံသတင်းတွေကိုမဖော်ပြချင်တာတော့အမှန်ပါပဲအဲတိုးတော့လည်းကျွန်တော်တို့ဒီသတင်းသမားဖြစ်တဲ့အများပြည်သူတည်တည်တည်ရတဲ့သတင်းတွေကိုပြောရမယ်ဒီလိုပြောရတဲ့အခါမျိုးမှာအနိဋ္ဌယုံသတင်းတွေနေ့တင်ပြောရတာလည်းအများပြည်သူသတိရှိစေဖို့ဒီလိုရည်ရချက်မျိုးသာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ကအစလတိုက်ဆွေးနွေးတင်ပြတဲ့အခါမျိုးမှာဗရက်တွေကလည်းလူစိတ်မွေးကြဖို့ပေါ့ကြနော်အပြစ်နဲ့ရမ်းရှင်းလူပြည်သူတွေအပေါ်မှာပြစ်မှတ်ထားပြီးတော့လှုပ်ဆောင်နေတဲ့လူရက်တွေကိုစင်ကျင်နိုင်ကြဖို့ပြောတာပေါ့ဗျာဒါပေမဲ့ကျွန်တော်တို့ပြောတဲ့ဇာကားကဗရက်တွေနားကိုမပေါက်ပါဘူးအဲ့ဒီဘာကြောင့်ဗရက်တွေအခုလောက်ထိစိုးသွမ်းမိုက်မဲနေလဲဆိုတော့ကျွန်တော်နောက်ပိုင်းမှာဒီနေ့တင်ပြပါမယ်ကျွန်တော်တို့မနက်ကလေးကဗျာကျွန်တော်တို့ဒီအလှူမင်္ဂလာအခမ်းအနားတစ်ခုကိုသွားပြီးတော့သတင်းရယူနေစဉ်ကလေးကမြင်းကြံမှာတော့ဒီလိုအခြေအနေမျိုးဖြစ်သွားပြီးဗရက်တွေကအပြစ်နဲ့ပြည်သူတွေကိုအစုလိုက်ပြုံလိုက်တတ်ဖြတ်သွားပြီးဘုံဆောင်တဲ့မိခင်တွေရောကလေးတွေရောတိတ်ဆုံးရတယ်ဆိုတာမျိုးကြားသိရပါတယ်ကြားသိရပါကျွန်တော်တို့ဟိုမှာသတင်းယူနေရင်တန်လန့်နဲ့ပြန်လာတော့ဒီနိုင်ငံတော်ချီမောင်ချိုရေးကောင်စီတရင်ထုတ်ပြန်ရေးအဖွဲ့ကလည်းတရင်ထုတ်ပြန်ထားတာနဲ့တိုက်တိုက်ဆိုင်ဆိုင်ပါပဲအဲဒီမှာဒီကျွန်တော်တို့ဒေတာကကြားသိရတဲ့တရင်အခြေအနေနဲ့တရင်မှပြန်ကြားရေးအဖွဲ့ကထုတ်ပြန်တဲ့တရင်နဲ့ပေါ့ဗျာနော်အဆက်ကြည့်လိုက်တဲ့အခါကျတော့ပြည်ရဲ့အကြံဖတ်သမားများသည်အပြစ်မဲ့ပြည်သူပေါင်းများစွာကိုအစုလိုက်အပြုံလိုက်တပ်ဖြတ်သွားတဲ့ဖြစ်စဉ်မှာမန္တလေးတိုင်းဒေတာကြီးမြင်းကြံမြို့နယ်စီမီကုန်ကြီးရွာဤအရှိတ်ရှိစုံရွာကြီးရွာကိုဒီနေ့နံနက်ပိုင်းကပြည်ရဲ့မိကန်ကျန်းဖတ်သမားများကလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တပ်ပစ်ခတ်ခဲ့မှုကြောင့်ကြီးရွာနေဒေသခံပြည်သူအမျိုးသား18ဦးအမျိုးသမီး15ဦးစုစုပေါင်း32ဦးသေဆုံးခဲ့ပြီးအမျိုးသား5ဦးအမျိုးသမီး5ဦးစုစုပေါင်း14ဦးဘုံစတိမှန်တရားရရှိခဲ့တယ်။ဒီလိုထုတ်ပြန်ထားပါတယ်။ကျွန်တော်တို့တပ်ပုံမှတ်တမ်းတွေကိုပြန်ကြည့်လို့ရှိရင်ပြည်ရဲ့ကျန်းဖတ်သမားတွေရဲ့တပ်ဖြတ်မှုမှာအရှင်မြောက်သေးတဲ့ခလီးငယ်တွေလည်းပါတော်ကိုတွေ့မြင်ကြရမှာဖြစ်ပါတယ်။ဆိုတော့ဗျာဒီပြည်ရဲ့အကြံဖတ်သမားတွေရဲ့လောရက်ကအလွန်အမင်းရက်ဆက်ရုံမှာလုံးတဲ့လောရက်ပေါ့ဗျာနော်။ကျွန်တော်ဒီထုတ်ပြန်ချက်ထွက်လာပြီးကျွန်တော်တို့မြန်မာ National Post အနေနဲ့တော့ဒီပြည်ရဲ့အကြံဖတ်သမားတွေရဲ့အစုလိုက်အပြုံလိုက်တက်ပြတ်မှုကိုပြင်းပြင်းထန်ထန်ကောက်ကွက်ရှုံချကြောင်းကျွန်တော်တခါတည်းထုတ်ပြန်ပါတယ်။ကျွန်တော်ဘာမှတွေ့ဝေနေတာစဉ်းစားနေတာမရှိပါဘူးဒီလိုလောက်ရမျိုးတွေညာစွာကျူးလွန်ခဲ့ပြီးပြီပေါ့ဗျာနော်ပြည်ရဲ့အကြံဖတ်သမားတွေကကမ်းမလူမျိုးနယ်ထဲမှာလဲမိသားစုဝယ်ရှိဦးကိုခလီးငယ်ပါမကြံအစုလိုက်အပြုံလိုက်တတ်ဖြတ်ခဲ့တဲ့ဖြစ်စဉ်မျိုးဖြစ်ခဲ့ပါတယ်ပေါင်းမျိုးနယ်အတွင်းမှာနှစ်ကြိမ်ထက်မနည်းရွာသူရွာသားတွေကိုအစုလိုက်အပြုံလိုက်15ရောက်16ရောက်တတ်ဖြတ်မှုတွေကျူးလွန်ခဲ့ကြပါတယ်အဲ့ဒီPDF နဲ့ KNDF နဲ့ပူးပေါင်းပြီးတော့ပင်လောင်းမြို့နယ်နန်းနေကြီးရွာမှာလဲဆရာတော်တန်ဃာတော်တွေနဲ့ဒေသခံပြည်သူ20ကျော်ကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တဲ့လို့ရက်တွေကျူးလွန်ခဲ့ကြပါတယ်အဲ့ဒီလိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကျူးလွန်နေကြတဲ့အကြံဖတ်အဖွဲ့တွေကအခုထိမျိုးမပြုတ်နိုင်ဘူးပေါ့ဗျာမျိုးမပြုတ်နိုင်အောင်ဖြစ်နေတော့အပြင်းနဲ့ရမ်းရှင်းလူပြည်သူတွေကိုမည်စင်တဲ့အမျှဆိုသလိုစိတ်ဒုက္ခပေးနေတယ်စိတ်တရားတွေပေးနေတယ်ရက်ဆက်ရုံမှမှုတွေကန့်ကွက်အောင်လုပ်ပြနေတယ်ကျွန်တော်တို့ကဘာအကြံဖတ်အဖွဲ့ကြီးလို့ပြောတဲ့ကဘာရရကအကြံဖတ်အဖွဲ့လို့ပြောတဲ့ IS အကြံဖတ်အဖွဲ့တဲ့ကိုရက်ဆက်ရုံမှတဲ့ဗရက်တွေဖြစ်နေပြီအဲကျွန်တော်ကတာဝန်ရှိသူများကိုဒီနေရာမှာပေါ့ဗျာဆက်ဆက်ပြီးတော့တင်ပြလိုတာကတော့ဒီ PDF အကြံဖတ်သမားတွေတာယန်တာလက်နှက်ကိုင်အမိကန်အဖွဲ့ကြီးတွေကအကြံဖတ်သမားတွေဘာကြောင့်အခုလူအတိညာကင်းမဲ့စွာစင်ကျင်လုံးတရားကင်းမဲ့စွာဘာကြောင့်လုံနေတယ်လဲကျွန်တော်ဆက်ဆက်ပြီးတော့တင်ပြပါမယ်နိုင်ငံတော်တာဝန်ရှိသူများဒေသဆိုင်ရာတာဝန်ရှိသူများအနေနဲ့လည်းပြန်လည်ပြီးတော့တုံးသက်ကြည့်ပါเนาะဒီကနေ့ပဲတမတော်သားတွေရဲ့ Telegram Channel တွေမှာဒီKNDF အကြံဖတ်အဖွဲ့ဝင်လေးတွေပေါ့ဗျာအတက19နှစ်16နှစ်လောက်ပဲရှိရုံပဲအဲ့ဒီမှာသူတို့ကတနတ်မှန်တယ်တနတ်မှန်တာတော့တဟီဟီတဟာဟာနဲ့
ပိုင်ထဲကဦးလေးကိုပြန်ကောက်ထည့်နေတယ်เนาะဒီပြည့်ပွင့်တဲ့ဟိုတိတ်ပွင့်တဲ့ဟိုဝင်လာပြီးတော့အဲ့မှာကပြနေတယ်တဲ့เนาะဒီလူမျိုးအခြေအနေမျိုးတွေအထိဒီလူငယ်တွေဘာကြောင့်ဖြစ်သွားတာလဲဘူးရေးစေဝါနဲ့ဖြတ်စည်းခြင်းခံရတယ်เนาะဒါကျွန်တော်တို့တိတဲ့အတိကအစုံအဖျားတကယ်လူမျိုးရေးတာဝန်ထမ်းဆောင်နေတဲ့ပုံကိုယ်တွေရဲတပ်ဖွဲ့ဝင်တွေတမတော်သားတွေတိတယ် အဲ့ဒီဗဒတ်တကောင်ကိုဖမ်းမိအဲ့ဒီဗဒတ်တကောင်ကိုအခုဖမ်းမိအခုစစ်ဆေးလို့မရဘူးအဲ့ဒီဗဒတ်ဆေးပြေသွားတဲ့အချိန်ထိစောင့်ပြီးတော့မှစစ်ဆေးရတယ်အဲ့ဒီအဖြစ်မျိုးကိုကျွန်တော်တို့မြန်မာနေရှင်ရဲ့ပို့ကဒီကိုစီလူမြေကိုယ်တိုင်တွေ့ခဲ့ကြုံခဲ့ရတာတောင်တခုမြို့နယ်ထဲမှာဗဒတ်ယောက်ျားလေးတောင်မဟုတ်ဘူးเนาะယောက်ကရှာငေါဥက္ကလာကနေလာပြီးတော့တောင်တခုထဲမှာဖောက်ခွဲရေ
မဟုတ်ဒုက္ခတွေရှောက်ပြီးတော့အလှည့်လွဲပြောဆိုနေတယ်။အဲ့မှာကိုစီမင်းကဒေါသထွက်ပြီးတော့ရိုက်နဲ့မေးဖို့လုပ်တယ်။လုပ်တဲ့အခါမှာရဲရတားတယ်ကိုစီမင်းမလုပ်နဲ့ဒီသူစေးမပြေတည်းသူ့ကိုဘာမှမေးလို့မရဘူး။အဲ့တော့နောက်တစ်နေ့ကျောင်းမှာအဲ့ဒီဖန်စီရမိတဲ့အကျံဖတ်သမားဖောက်ခွဲရေးသမားကိုစစ်ဆေးမေးမြန်းရတယ်။ရဲတပ်ဖွဲ့ဝင်တွေလူမျိုးရေးတပ်ဖွဲ့ဝင်တွေဟာအဲ့ဒီလိုလူအသိစိတ်ကင်းမဲ့သောအကျံဖတ်သမားများနဲ့ရင်ဆိုင်နေရခြင်းဖြစ်တယ်။နိုင်ငံတော်ကတော့ထုတ်ပြန်တယ်ဗျာ။အာဒီဥပဒေပေါင်းဝင်ရောက်ကြဖို့ဥပဒေပေါင်းနဲ့ဝင်ရောက်ကြဖို့ဒါကနိုင်ငံသားတွေကိုကဲ့တင်တာနိုင်ငံသားတွေကိုဘေးမတွေ့စေချင်တာဒါကိုမှားယွင်းတယ်လို့ကျွန်တော်ကပြောတာမဟုတ်ဒါပေမဲ့အဲ့ဒီလိုနိုင်ငံတော်ကငွေငွေထွေထွေထိတ်ခေါ်နေတဲ့ဟာကိုဗဒတ်တွေမတိတော့ဘူးဗဒတ်တွေအတိတရားထဲမှာအဲ့ဒီလိုမျိုးအခြေအနေလောက်ထိဆင်ကျင်တိုင်းထွာနိုင်တဲ့အခြေအနေမျိုးမရှိတော့ဘူးဒီပါဗျာဒီတယောက်ရေးသားပြောက်ဆိုထားတဲ့ဟာဆိုရင်ပဲကြည့်လိုက်တော့သူ့ကိုတနက်မှန်သွားပြီဦးလေးထွက်ကြနေပြီအဲ့တော့ဟိုတဟီဟီတဟာဟာနဲ့ဗိုက်သေးကိုဥွေကောက်ထဲနေတယ်ပြန်ပြီးကောက်ထဲနေတယ်ဆေးကြောင်နေတာလေမွေးဆေးနဲ့ဖြက်စီးချင်းခံထားရတဲ့ဆေးကြောင်နေတယ်ဟောပြက်ကွင်းလေးကိုဝင်လာပြီးတော့တနတ်ထမ်းပြီးတော့ကပြနေတယ်ပြစ်လိုက်တော့ဘဝတုံးသွားရောအဲ့ဒါကရားပြည်နယ်ထဲမှာသူကဖြစ်နေတဲ့အခြေအနေဟောဗျာအဲ့တော့နိုင်ငံတော်ရဲ့မူဝါဒတွေကိုကျွန်တော်တို့ကမှားယွင်းတယ်လို့ပြောတာမဟုတ်ဘူးနိုင်ငံသားတွေကိုကဲတင်နေတာတွေကိုလည်းမှားယွင်းတယ်လို့ပြောတာမဟုတ်ဘူးတို့တော့ကဲတင်လို့ရတဲ့လူရှိတယ်ကဲတင်လို့မရတော့တဲ့လူရှိတယ်ဖျားတော့ကဲလို့မရတဲ့လူရှိတယ်ပေါ့ဗျာဒီလိုမျိုးအပြုသဘောဆက်ဆံကဲတင်ရင်ကဥပဒေပေါင်းတွေမှနေတဲ့ပြည်သူတွေကိုဒီအကြမ်းဖက်သမားတွေကနေစဉ်နဲ့အမျှအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကျူးလွန်နေတဲ့ဆိုရင်ကျွန်တော်တို့ကကဲရမရောက်တော့ဘူးအပြစ်မဲ့ပြည်သူတွေတည်ရင်းနဲ့တွန်းပို့တယ်လို့ပြဖြစ်နေပြီလားကျွန်တော်ကဒါမျိုးလေးကိုလည်းပြန်ပြီးတော့စမ်းစစ်ဆေးကျင်ပါတယ်ပေါ့ဗျာနော်အကျံဖတ်သမားလေးတွေဖြစ်သွားတဲ့လူငယ်တွေကိုကဲတင်ကျင်တာကမှန်တယ်သို့တော့အကျံဖတ်သမားဖြစ်သွားတဲ့လူငယ်တွေမှာမွေးရစေးဝါးရဲ့တားကောင်အဖြစ်နဲ့ဆုံးရှုံးသွားပြီကဲတင်မှုမလွယ်တော့ဘူးအဲ့ဒီလေးတွေကအဲ့ဒီအကျံဖတ်သမားလေးတွေကတွေ့ရမြင်ရတတ်ဖို့ပြတ်ဖို့ဝမလေးတဲ့အခြေအနေမျိုးဖြစ်သွားပြီဒီကနေ့ဆိုပြကျွန်တော်ဒီတပ်ပုံတွေက Telegram Channel တွေမှာတင်ပြီးသားတွေပါเนาะမြင်းကြံမျိုးတွေမှာတက်ပြတ်ခံရတဲ့အခြေအနေအစုလိုက်အပြုံလိုက်ပေါ့เนาะအဲ့ဒီတပ်ပုံတွေကိုကျွန်တော်အခုရုပ်သံမှာထည့်မပြတော့ပါဘူးအမှန်တကယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီတပ်ပုံမျိုးတွေကအများပြည်သူကြောက်ဖို့ပြဖို့မပြတင်တာပေါ့ဗျာเนาะဟိုမီဒီယာသမားတွေရဲ့အတိတ်ကြဒါပေမဲ့ဒီကောင်တွေရဲ့ရက်ဆက်ရုံမှာမှုပြီးလို့ချင်းဒီကောင်တွေကပြန်ပြီးတော့လုံးကြလီဆယ်အောင်မယ်ဒါကိုပဲအတမတော်သားတွေပြည်သူစစ်တပ်ဖွဲ့ဝင်တွေကလှုပ်ပါတယ်ဆိုပြီးတော့အဲလှုပ်ကြံလီဆယ်ပြီးတော့ဒီသူတို့ရဲ့မီဒီယာတွေကနေဝါဒဖြန့်ကြအောင်ပဲပေါ့ဗျာနော်အဲအကြောင်းမလို့ကြိုကြိုတင်တင်သတင်းထုတ်ပြန်ထားတာတင့်တော်ပါတယ်ဒီကနေ့သတင်းထုတ်ပြန်တာစောစောစီးစီးထုတ်ပြန်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်မဟုတ်လို့ချင်းဟိုကောင်လေးလိန်ညာဝါဒဖြန့်ရေးသားတာကိုပဲပြန်ရှင်းနေရတာလည်းလူရင်းမှုမရောက်နိုင်ဘူးပေါ့ဗျာအဲ့တော့ဗျာဒီလူရင်းတပ်ဖွဲ့ဝင်တွေရဲ့တဲ့နေရငင်းညံမျိုးနဲ့စုံရဝဝင်ပြီးတော့အခုလိုအစုလိုက်ပြုံလိုက်တက်ဖြတ်သွားတဲ့အကြပ်ပဖွဲ့ဒီဒီကောင်တွေဖြစ်တယ်ဆိုတော့ဒီမှာတပ်ပုံမှတ်တမ်းနေနဲ့တွေ့ရတယ်ဗျအဲ့တော့ဗျာကျွန်တော်တို့ရဲ့နိုင်ငံတော်အချက်မှာထောင်လန်းရေးလုံခြုံရေးဒီလိုအဆင့်ဆင့်ရှိကြတယ်ပေါ့ဗျာနော်ထောင်လန်းရေးဆိုလဲ
စင်မီတဲ့ထောင်လန်းရေးမှာရှိပါတယ်ဒီအကြံပဒမာတွေကိုကျွန်တော်တို့ကစုံစမ်းထောင်လန်းပြီးတော့နှိမ့်နှင်းရှင်းလင်းမှုဒါမျိုးကိုအားထုတ်တင်လာပြီเนาะဒီလူမှုကွန်ရက်ဆောင်မျက်နှာပေါ်ကလုံဟိုလုံတော်တဲ့သူကိုဖော်ထုတ်ဖန်ဆီးယုံလောက်နေတော့ကျွန်တော်တို့တော့ကြောင်းမလုံဘူးပေါ့ဗျာတကယ်လက်မှတ်ကန်ပြီးအကြံဖတ်နေတဲ့အကောင်တွေကိုကြတော့ကျွန်တော်တို့ဘာမှအပြစ်ပေးအရေးမှန်ခြင်းမရှိဘူးဆိုရင်ကျွန်တော်တို့ကနောက်ထပ်ဒီလိုမျိုးအဖြစ်တွေမဖြစ်ဘူးလို့လည်းမပြောနိုင်ပါဘူးကျွန်တော်တင်ပြလိုတာကတော့ဒါကမြင်းကြံမျိုးနဲ့စုံရွာကြီးရွာကအပြစ်မဲ့ပြည်သူပေါင်း32ဦးကိုအစုလိုက်ပြုံလိုက်တပ်ဖြတ်သွားတဲ့ပြည်ချင်းအကြံဖတ်သမားတွေလို့သိရတယ်ဒါတွေကိုဘလို့ရှာဖွေနေနေဆောင်ရမလဲပေါ့ဗျာနော်နိုင်ငံတော်ကလုံထိုင်တော်ကိုလည်းသိပါတယ်လုံနေတာကိုလည်းကျွန်တော်တို့သိပါတယ်ပေါ့ဗျာနော်ကျွန်တော်ကဒီကရင်ပြည်နယ်မှာပါလားရှိကြအကြမ်းဖက်လှုပ်ရှားမှုတွေလုပ်နေတဲ့ KNU KNL PDF အကောဘာဘာညာဘာညာဆိုတဲ့အကြမ်းဖက်အဖွဲ့တွေအောင်စီရဆစ်စင်ရေးနဲ့နှိမ်နှင်းတာတပတ်မကြာပါဘူးညာဒါကအနည်းချက်ဆုံးတာရကပါပဲအကောင်းဆုံးတာရကပါပဲနော်အဲ့တော့ကျွန်တော်တို့ကဒီသခိုင်းတိုင်းမှာကြားပြည်နယ်မှာချင်းပြည်နယ်မှာကချင်ပြည်နယ်မှာအကြမ်းဖက်နေတဲ့ဟာတွေကျွန်တော်ကဒီလိုပုံစံမျိုးမှာမရှင်းရင်တော့ကျွန်တော်တို့အခုလိုနောက်ထပ်အစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုတွေဖြစ်ပေါ်လာနိုင်ုံတည်းဖြစ်လာမှုလည်းရှိတယ်ဒီဗရက်တွေရဲ့ခေါင်းထဲမှာဘဒုဘဒုအတွက်မှမစင်စားတော့ဘူးလေဗျာသူတို့အတွက်ပဲစင်စားပြီးတော့သူတို့လှုပ်ရှင်ရလှုပ်နေတာပြန်ပြီးတော့စစ်တမ်းကောက်ကြည့်လိုက်ကျွန်တော်တို့ဒီဂျပန်မှတ်တမ်းလေးပြရစရာအထူးပြရစရာမလိုဘူးနိုင်ငံတော်မှတ်တမ်းတွေမှာရှိပြီးသားဖြစ်လေရေဘလူး PDF အဖွဲ့ထဲမှာ KNL အဖွဲ့ထဲမှာ KNDF အဖွဲ့ထဲမှာအကြမ်းဖက်သမားအဖြစ်တာဝန်ထမ်းဆောင်နေတဲ့လူငယ်တွေ15နှစ်16နှစ်တွေစေဘယ်လေးတွေနော်စေးကြောင်နေပြီအတိတရားမရှိတော့ဘူးကဲအဲ့ဒါတွေကိုနိုင်ငံတော်ကဘယ်လိုကယ်တင်မလဲဖန်စီထိတ်ချုပ်ဒီလိုမှရတော့မယ်အခြေအနေလေအာသူတို့ကဒီထုတ်ပြန်ကြတဲ့ထုတ်ပြန်ပြီးတော့ခေါ်နေလို့မရတော့ဘူးအဲကျွန်တော်တို့ကဖန်စီထိမ့်ပေးမယ်ရောဘယ်လိုဆောင်ရွက်မလဲဆိုတာလေးကိုတော့အဲ့ဒီပိုင်းကိုအားထုတ်ပေးဖို့ပေါ့ဗျာကျွန်တော်တို့ကအခုလိုတင်ပြတာအပြည့်သဘောဆန်ဆန်တင်ပြတာမြေပြင်မှာဖြစ်နေတဲ့အခြေအနေနဲ့အပြည့်မဲ့ဒါနဲ့မဲ့ယဟန်ပြည်အရှင်လူပြည်သူတွေရင်ဆိုင်နေရတဲ့အခြေအနေနဲ့တမတော်ကဆောင်ရွက်နေတဲ့အခြေအနေနဲ့တမတော်ကတကယ်ဆောင်ရွက်ခြင်းတကယ်နိုင်နေတယ်အဲတကယ်မဆောင်ရွက်တဲ့အခါကျတော့တကယ်မနိုင်နေဘူးပေါ့ဗျာမဆောင်ရွက်သေးတဲ့နေရာမှာကျတော့အဲ့လိုဗျာအခုလူဖြစ်ဆိုးမျိုးတွေမကြုံတွေ့ရအောင်လုံးတဲ့လုံးထိုက်တာကိုတည်ငြိမ်အေးချမ်းရေးနဲ့ဥပဒေစိုးမိုးရေးအရာပဲလုပ်ပါဥပဒေစိုးမိုးရေးတည်ငြိမ်အေးချမ်းရေးရှုထောင့်ကနေပဲအနေနဲ့မှာတာဝန်ထမ်းဆောင်နေသူတွေကလည်းအကျိုးမတက်လို့လောက်ကနေကူညီပံ့ပိုးပေးရမယ့်ကိစ္စတွေကိုလည်းအချိန်နဲ့တပြေးညီကူညီပံ့ပိုးပေးဒီလိုဆောင်ရွက်သွားရင်ဘယ်နေရာမှာအကြမ်းဖက်သမားကဒီလိုအပြစ်မဲ့ပြည်သူတွေကိုအစုလိုက်အပြုံလိုက်တတ်ခွင့်ရမှာလဲဗျာဒါကျွန်တော်ကအပြုသဘောဆက်ဆံတာဝန်ရှိသူများကိုတင်ပြပါတယ်ကျွန်တော်ဘသူဘသူမှအမိတက်ပြီးတော့လဲမစော်ကားပါဘူးဗျာကျွန်တော်တို့ကတည်ငြိမ်အေးချမ်းစေခြင်းလို့လို့ပြောဆိုနေခြင်းဖြစ်ပါတယ်ဒါကတော့မြင်းကြံဖြစ်စဉ်ကိုအခြေခံပြီးတော့လူစိတ်မရှိတော့တဲ့ဗဒတ်တွေအကြောင်းကိုတော့နိုင်ငံတော်တာဝန်ရှိသူတွေနာဆကအဖွဲ့ဝင်တွေပြည်တော်စုဝန်ကြီးတွေသိဖို့လိုတယ်သိဖို့လိုတယ်ပြောညံတာတွေသဘောကောင်းတာတွေကကျွန်တော်တို့အပြစ်မဲ့ရဟန်းရှင်လူပြည်သူတွေအတွက်အနေရများလို့လေဆိုတာကိုလည်းစင်ကျင်သုံးသပ်မိဖို့ဒါကျွန်တော်ဆွေးနွေးတင်ပြခြင်းဖြစ်ပါတယ်။အဲနောက်တစ်ပိုင်းကတော့ဗျာအခုကျွန်တော်တို့ဒီမဟာဗောဓိမြာဆရာတော်ကြီးစီကိုဆရာတော်ကြီးရဲ့ရုပ်ကလတော်ကိုတွားရောက်ဖူးမြော်ကြတဲ့ပြည်သူတွေရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေပေါ့ဗျာနော်။အရွှေဘူကြော်သွားတာနဲ့ဗဒ္ဒကိတ်ကြီးရှိနေတယ်။လူယုံရေးကိတ်မရှိဘူးလားဆိုတော့လေလူယုံရေးကိတ်လည်းရှိတယ်ဗဒ္ဒကိတ်လည်းရှိနေတယ်ပေါ့ဗျာ။အဲလူယုံရေးကိတ်လည်းရှိနေတယ်ဗဒ္ဒကိတ်လည်းရှိနေတဲ့အခါကျတော့ဗဒ္ဒကိတ်ကိုလည်းပြည်လေအောင်ဆက်ဆက်ပြီးတွားရတယ်ဗဒက်ကခုနကကျွန်တော်ပြောပြီးတွားပြီးပေါ့ဗျာသူတို့မှာစင်ရှင်လုံးတရားမရှိဘူးပေါက်ကရပေါက်ပန်းစင်းများလုံလိုက်လို့ချင်းရတော့တန်ဟာတော်ဒီ
အလူပုတ်ကိုယ်လေးအထင်သာမယ်မဖြစ်စင်တာဖြစ်မယ်ဒီလိုမျိုးရှုထောင့်လေးကနေကြည့်ပြီးတော့ဒီမုံရွာဗျာမုံရွာသကိုင်းတိုင်းဒေသကြီးတောင်ဝင်ရှိသူတွေကဗျာဒီလမ်းကြောင်းလေးကိုတော့ဒီကာလာလေးမှာပြတ်ကင်းစင်နေမြေဖြစ်အောင်ရှင်းလို့ရပါတယ်ရှင်းပြဖို့လည်းဆရာတော်တန်ခါတော်များကဒီဖျားမှုဆရာတော်ကြီးကိုဘူးမြတ်ဖို့ကြောင်းကြတဲ့ပြည်သူများကတောင်းဆိုနေကြပါတယ်ဗျာဒါလေးကိုလည်းကျွန်တော်ဖြည့်ဆွတ်ပြီးတော့တင်ပြပါတယ်လမ်းမှာပြတ်ကိတ်ကြီးစစ်စေးတော်ကိုခံနေရတယ်အဲစစ်စေးတော်ကိုခံရင်းနဲ့ပြတ်ကမခွင့်မရလို့တော့အထီးကိုက်ကြီးဖြစ်မယ်မကြောက်မနာတာတွေဖြစ်မယ်နောက်ချက်ကဒီပြတ်တွေကရိုးရိုးစစ်စေးတာလည်းမဟုတ်ဘူးအဲ့ဒီမှာမိုင်းနေထောင်ထားတာတွေလည်းရှိတယ်မိုင်းနေထောင်ထားတာတွေလည်းရှိတဲ့အခါကျတော့ဆရာတော်ကြီးကိုဆရာတော်ကြီးရဲ့ရုပ်လက်တော်ကိုတွားရောက်ပူးမြော်ကြတဲ့ပြည်သူတွေထိခိုက်တာမျိုးတွေဖြစ်လာနိုင်ကြီးရှိတယ်အဲဒါတွေကိုတွက်ဆပြီးတော့ဒီဆရာတော်ကြီးရဲ့ရုပ်လက်တော်ကိုတွားရောက်ပူးမြော်ကြတဲ့ရဲစင်လူပြည်သူတွေဒီမတိရမခအောင်ဒီလမ်းကြောင်းလေးပေါ်မှာဖိတ်ဖွင့်ပြီးတော့တရောင်းစားလုပ်နေတဲ့ဗရတ်တွေကိုတော့ဖြင့်ခိတ္တခဏဖြစ်ဖြစ်ပေါ်ဗျာနော်ဟောရှင်းပြကြပါလို့ဒီလက်ခီးကနေပြန်လာခဲ့တဲ့ဆရာတော်တန်ခါတော်ကြီးရရှိလူပြည်သူလူထုရဲ့ဆက်သွယ်ပြောကြားချက်တွေအရကျွန်တော်ကထပ်ဆက်တင်ပြပါရစေ။နိုင်ငံတော်တာဝန်ရှိသူများ၊ပြည်ထောင်စုဒေသကြီးအစိုးရဖွဲ့တာဝန်ရှိသူများတရှိပြီးတော့ဒီရရှိလူပြည်သူများရဲ့တောင်းဆိုချက်ကိုဆောင်ရွက်ပေးနိုင်စေဖို့အထူးမြတ်တာရက်ခံတင်ပြပါရစေ။အဲကျွန်တော်ကတော့ဒီကနေ့ပေါ့ဗျာဒီမြင်းကြံကိစ္စကစိတ်ထဲမှာဇနုဇနောင်ဖြစ်တဲ့အခါကျတော့ဟိုစကလုံးလေးကလည်းတိတ်ပြီးတော့မချောမွေးတော့ဘူးပေါ့ဗျာနော်အဲ့တော့ကျွန်တော်တို့ကဒီလိုအလေးထားရုံနဲ့မြင်ရတွေ့ရပါများရဲရှင်လူပြည်သူတွေမှာအစိုးရကိုပို့ပြီးတော့အပြုသဘောမြင်ရမလားဘယ်လိုမြင်ရမလဲဒီအကြံဖတ်သမားဘူးပြက်ပြက်သားသားနှိမ်နှင်းပြီးတော့ဒီရင်အေးချမ်းမှုကိုလူလာတဲ့ပြည်သူတွေအတွက်ပြက်ပြက်သားသားယက်ဒီမာလားအကြံပါသမားတွေကိုပဲဥပဒေပေါင်းရင်းကိုရောက်အောင်ဆောင်ကြိုင်းပြီးတော့အပြစ်မဲ့ပြည်သူတွေတည်တော်မူဒီလိုပဲဒီလိုပဲဒီလိုပဲနဲ့ဒူလောဒူလောတွေဖြစ်လာတာပေါ့ဗျာဒါလေးတွေကိုလည်းနိုင်ငံတော်တာဝန်ရှိသူများကဗျာတည်ငြိမ်အေးချမ်းမှုကိုလိုလားတဲ့ပြည်သူတွေရဲ့လိုလားတောင်းတာချက်တွေကိုလည်းမျက်ကွယ်ပြုမထားကြဘူးကျွန်တော်လေးနဲ့တောင်းဆိုပါတယ်ဗျာနောက်တစ်ချက်ကတော့ကျွန်တော်တို့ရခိုင်ပြည်နယ်မောင်တော်မှာလည်းအေးအကြံဖတ်အုပ်စုကတရားကိုဖြတ်စည်းလိုက်ပြန်ပြီတဲ့ပေါ့ဗျာနော်တရားကိုဖြတ်စည်းလိုက်ပြန်ပြီတဲ့မောင်တော်မှာလည်းတော့ဘူးစီတော်ကတရားကိုလည်းဖြတ်စည်းသွားပြီမောင်တော်ကတရားကိုလည်းဖြတ်စည်းသွားပြီအဲ့တော့ကျွန်တော်ပြန်ပြီးတော့ပြောပြမယ်ဟိုရခိုင်တမတော်အစိုးရလက်ထက်တုန်းကတချို့သောနိုင်ငံရေးသမားတွေကရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးကိုဘာကြောင့်မလုပ်တယ်လဲဆိုတာမျိုးမေးခွန်းထုတ်ကြတယ်။လုပ်ပြီလို့မရဘူးထင်လို့မလုပ်ဘဲထားတာအခုလုပ်ပြီးထားတဲ့ဟာတွေအကုန်လုံးဖြတ်စည်းပြလိုက်ကြပြီ။အဲ့ဒါပါပဲ။စကားအရှိကြီးပြောဖို့မရှိပါဘူးပေါ့ဗျာနော်။လုပ်ပြီလို့မှမရတာလုပ်ပြီလေအခုလိုဖြတ်စည်းမှာပဲ။ဆိုတော့နိုင်ငံတော်ကယနေ့တိုင်ဖြစ်အောင်တော့အဲ့ရခိုင်ပြည်နယ်ပြန်လည်တည်ထောင်ရေးအတွက်ထောက်ပံ့ကူညီမှုတွေကတော့မရက်သေးဘူးပေါ့ဗျာနော်အစင်တိုက်ပို့ဆောင်ပြီးတော့လုပ်ပေးနေသေးပဲဖြစ်ပါတယ်အပူဒီတော်ဟာမြို့ဝင်တရားကိုလည်းဖြတ်စည်းလိုက်ပြီးမောင်းတော်မြို့ဝင်တရားကိုလည်းဖြတ်စည်းလိုက်ပြီးပေါ့ဗျာနော်အေးအကြံဖတ်သမောင်းများကတော့ဒေသခံပြည်သူတွေတွာလာရေးခက်ခဲဖြစ်သွားပြီပေါ့ဗျာသူတို့လက်အောက်မှာပဲရှင်းတရားမယ်ဆိုတဲ့သဘောမျိုးလားဟိုဒီအေးဂျမ်ဘတ်ဖွဲ့ကဒီတော့အစီလှုပ်ဆောင်နေတာလေအဲတလိုင်းကလုံးတပြီလုံးတကဘာလုံးတော့တည်ပြီပေါ့ဗျာတကဘာလုံးတော့တည်ပြီဆိုတော့ဟိုဒီလိုခြေနေမျိုးတွေတွေ့ရမြင်ရတာတိုင်းပြည်အတွက်နင်းတာဆုံးရှုံးမှုတွေတိုင်းပြည်အတွက်နင်းတာဆုံးရှုံးမှုတွေဒီလိုနဲ့တပ်ပြင်းချရနေရတာပေါ့ဗျာနောက်တစ်ခါမြကြီးနားမျိုးမှလည်းမြကြီးနားနဲ့ဝိုင်းမော်ကြောင်းမှရှိတဲ့အလားမင်းတဲ့တရားအနည်းမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒီတက်မော်တာတွေရဲ့ channel တွေမှာ
ပေါ်ပြကြရတည်ရပါတယ်ဗျာเนาะဒါကျွန်တော်ကတော့ဒီကနေ့သတင်းကောင်းလို့ချက်ကူတော့ဒီကောင်းလည်းပဲညီကုန်းချုပ်ချင်ပါတယ်ဗျာအထူးအဖြစ်တော့တော့ကျွန်တော်အနေနဲ့ဒီမြင်းကြံမျိုးနယ်စုံရွာကြီးရွာမှာအပြစ်မဲ့ပြည်သူပေါင်းများစွာကိုအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့ဤပိန်ပရက်စင်ရှင်လုံးပြားမရှိတဲ့အကြမ်းဖက်သမားတွေရဲ့လုပ်ရက်ကိုပြက်ပြက်သားသားကောက်ခွက်ရှုံချပါရဲနောက်တစ်ချက်ကတော့ဒီမဘောင်းမြိုင်ဆရာတော်ကြီးကိုတွားရောက်ပူနော်နေကြတဲ့ရဟန်းရှင်လူပြည်သူများဘေးရန်ရဲ့ကင်းရှင်းစွာတွားရောက်ပူနော်ခွင့်ရဖို့ပူနော်နိုင်စေဖို့ဒီလမ်းကြောင်းမှာရှိနေတဲ့ PDF အကြံဖတ်သမားတွေရဲ့ရဖတ်ဂိတ်ဒီနှိမ့်နှင်းဆောင်ရွက်ပေးဖို့နောက်တစ်ခါဒီလမ်းမှာမိုင်းတွေထောင်ထားတယ်ဆိုတော့ကိုလည်းအပြင်မဲ့ရဟန်းရှင်လူပြည်သူတွေအတိဒုက္ခမရောက်အောင်လူမျိုးရေးတပ်ဖွဲ့ဝင်တွေလည်းအထူးကဲမရှိအောင်စနစ်တကျရှင်းလင်းဆောင်ရွက်ပေးနိုင်စေဖို့ကျွန်တော်ဒုအလေးထားပြီးတော့တင်ပြရင်းနဲ့ဒီကနေ့ဆွေးနွေးတင်ပြမှုကိုညီကုန်းချုပ်ပါတယ်မြန်မာနိုင်ငံလူနိုင်ငံသားများအားလုံးဒီရက်နေ့ကင်းရှင်းကြပါစေအားလုံးကိုကျေးဇူးတင်ပါတယ်